အခု2015ခုနှစ်တွင်မြန်လန်းပေါ်မှာရှင်လုံမောင်းနာကြောင့်ရေးယူခံရတဲ့ရင်းစီးရေးထောင်၅ကျော်ရှိရလို့မြန်လန်းရဲတပ်ဖွဲ့ထံကသိရပါတယ်။ ရှင်လုံမောင်းနေမှုတွေကိုတိုက်တာရဲစတဲ့ပြင်အမြန်လမ်းရဲတပ်ဖွဲ့ကကျောင်းတကင်စစ်ဆေးမှုတွေလည်းပြုလုပ်နေတယ်လို့မြန်လမ်းရဲတပ်ဖွဲ့ကရဲတပ်ဖွဲ့မှရဲမှုကြီးနေဝင်းကပြောပါတယ်။ရဲမှုကြီးနေဝင်းကစပိုင်းဆိုင်ရာကနေရာအတိအကျထားတာဆိုတဲ့အတွက်မောင်းနေသူတွေကအဲ့ဒီနေရာလောက်ပဲဂရုစိုက်တဲ့အတွက်ရဲတပ်ဖွဲ့တွေကိုယ်တိုင်လည်းအမြန်လမ်းမှာရှိတဲ့နေရာတချို့မှာကျောင်း
information system, vehicle control system နဲ့ 24 နာရီအတွင်း အမြန်လမ်းပေါ်သွားလာနေတဲ့ မော်တော်ယာဉ်တွေကို ထိန်းချုပ်ဆောင်ရွက်မယ်လို့သိရပါတယ်။ ဒါ့အပြင်အမြန်လမ်းမှာအသုံးပြတစ်ခါသုံးစနစ်, plug and go နဲ့ telemetrics နဲ့ကိုသုံးစွဲရမှာဖြစ်ပြီး ကီးတဲ့တင်ယာဉ်ကြီးတွေကတော့ကာလအပိုင်းခြားလိုက်အသုံးပြရမယ်စနစ်နဲ့ဆောင်ရွက်မယ်လို့သိရပါတယ်။ ဒီလိုကျင့်သုံးမယ်ဆိုပေမဲ့အခကျင်းဝင်ကောက်ခံသွားမှာဖြစ်တဲ့အတွက်မော်တော်ယာဉ်လိုင်းတွေကကန့်ကွက်မှုတွေပြုလုပ်ထားပါတယ်။ရန်ကုန်မြို့နယ်မြန်လာပေါ်မှာတရက်ကိုမော်တော်ယာဉ်ပေါင်း 1000 ကျော်အထိဖြတ်သန်းသွားလာနေပြီး၃ဘုံနှစ်ဘုံကန့်ဟာအင်စီကားတွေဖြစ်တယ်လို့စစ်အုပ်ဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။